က်ဆက်လက်ပြီးတော့ကျွန်တော်တို့တောက်ကြသားသမီးတွေတပတ်တာအတွင်းကံကြမ္မာအနေမြင့်တက်ကြစတဲ့အခြေအနေတွေကိုလမ်းညွှန်မှာဖြစ်တဲ့အတွက်ကြောင့်10ရက်စက်တင်ဘာလ2023တနင်္ဂနွေနေ့ကနေစပြီးတော့16ရက်စက်တင်ဘာလ2023စနေနေ့ထိတပတ်တာအတွင်းတောက်ကြသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်တောက်ကြသားသမီးတွေကံကြမ္မာအခြေအနေကတော့နံပါတ်19ဆိုတဲ့နေသူရင်ကပ်ဖြစ်ပါတယ်ဟုတ်လားအဲ့တော့ကောင်းသောခီးတွေသွားမယ်ခီးကိစ္စတွေပေါ်မယ်အသွာလာဟုတ်လားကိစ္စတွေပေါ်မယ်ပေါ်ပေါက်စီမံခြင်းဖြစ်ကောင်းတယ်ဒါကြောင့်မို့ရဝေးရနီပြည်တွင်းပြည်ပခီးကိစ္စတွေကိုစီမံဆောင်ရွက်အမှာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုကိစ္စတွေစီမံဆောင်ရွက်ခြင်းဖြစ်လဲအောင်မြင်အဆင်ပြေမှာဖြစ်ပါတယ်စနေနံနဲ့ပတ်သက်တဲ့ပစ္စည်းတွေဝင်တတ်တယ်ထီးဖနဲ့ဒီဖနက်အထဲလျှက်စစ်ပစ္စည်းစတဲ့အရာတွေကမမျော်လင့်မဲနဲ့ဝင်လာတတ်တယ်ရောက်လာတတ်တယ်ဝင်လာရောက်လာရင်ကောင်းတယ်ရင်စက်ပစ္စည်းတွေလည်းဝင်ကိန်းရှိတဲ့တပတ်တာဖြစ်ပါတယ်ပျော်ရှင်စရာခီးကိစ္စတွေကြုံမဲဟလာအပန်းပြေခီးပျော်ရှင်စရာခီးလည်းဖြစ်နိုင်တယ်ဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုရင်တော့တောက်ကြသားသမီးတွေကကိုဟာလွတ်လွတ်လပ်လပ်ရှိပြီပေါ့နော်ချုံနောင်တာပိတ်ပင်တာဟန့်တာတာမြစ်တာမျိုးတွေမဟုတ်တော့ဘဲနဲ့လွတ်လွတ်လပ်လပ်အဲစိတ်ချမ်းသာပျော်ရွှင်သွားတဲ့အခြေအနေတွေပေါ့နော်တာဝန်တွေလွတ်ကင်းသွားတဲ့အခြေအနေအဲစသဖြင့်ပေါ့ပေါ်ပါသွားတဲ့အခြေအနေမျိုးတွေကိုကြုံတွေ့ရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုကိုယ့်ပေါ့နော်အဲကြီးခဲ့သူတွေကစောင့်ရှောက်တာနော်အသားဖြစ်ကြီးသူဂုံအားဖြစ်ကြီးသူစသဖြင့်ကြီးခဲ့သူတအူးကကိုယ့်ကိုကူညီတာစောင့်ရှောက်တာဟလာသူရဲ့ပတ်မိုးမှုတွေရရှိတာစသဖြင့်ဒီလိုမျိုးတွေကြုံတွေ့ရတတ်တယ်ဟလာအလုတ်ကင်နဲ့ပတ်သက်ရင်တနေရာနေတနေရာပြောင်းတာမျိုးတွေကြုံရတတ်တယ်အဲ့လိုပြောင်းလဲရောကောင်းလာပို့ပြီးတော့ကောင်းတဲ့အခြေအနေကိုကြုံရမှာဖြစ်ပါတယ်အဲ့တော့ဒီတပတ်တောက်ကြသားသမီးပုံကူများပေါ့နော်အယောင်းဝယ်လှုပ်တဲ့ပုံကူတွေလုပ်ငန်းသစ်စတင်ခြင်းနဲ့စသဖြင့်ဒါမျိုးတွေလှုပ်လို့ကောင်းတယ်လှုပ်လို့အဆင်ပြေတယ်အဲ့တော့လုပ်ငန်းတိုးချက်မယ်လုပ်ငန်းအသစ်တစ်ခုဖန်တီးမယ်တည်ဆောက်မယ်တစ်ခုခုစတင်ပြီးတော့စီစဉ်ဆောင်ရွက်မယ်ဒီလိုကိစ္စမျိုးတွေအတွက်ဒီတစ်ပတ်တာမှာလှုပ်ဆောင်တင်တယ်ကောင်းတယ်အိမ်တွင်းစီးပွားတိုးတက်မဲ့တစ်ပတ်တာလည်းဖြစ်တယ်ငွေကြေးရမှာဆိုရင်လည်းဟလာခက်ခဲကြက်တဲနေရာနေလွတ်မြောက်ပြီးငွေကြေးကန်ကောင်းပြီးဟလာငွေကြေးနဲ့ပတ်သက်လို့ဟလာပေါများပြီးငွေကြေးနဲ့ပတ်သက်လို့အကူအညီအထောက်ပံ့တွေရရှိပြီးရုပ်တရက်ဆိုသလိုငွေကြေးကန်ကောင်းတာပတ်စံရှားတာလွယ်ကူတာချောင်းလေတာမျိုးတွေကြုံတွေ့ရမဲ့တစ်ပတ်တာဖြစ်တယ်ကိုရည်ရွယ်ကြံစားတဲ့အတိုင်းဟလာတဖြည်းဖြည်းတဖြည်းဖြည်းနဲ့ဖြစ်လာတာမျိုးအောင်မြင်လာတာမျိုးတွေကိုကြုံတွေ့ရမဲ့တစ်ပတ်တာလည်းဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာမှာလာလှုပ်သွားလျှောက်ချင်တာအင်တာဗျူးလို့ယာဒူးတို့ဘူးကိစ္စစသဖြင့်ဒီလိုကိစ္စမျိုးတွေစီမံဆောင်ရွက်မယ်ဆိုရင်ဒီတစ်ပတ်တာမှာကောင်းပါတယ်လှုပ်တင်ပါတယ်ဟုတ်လားလှုပ်ချင်းဖြစ်လဲအောင်မြင်ပါလိမ့်မယ်အဲ့တော့ဒီတစ်ပတ်ဒီကျမကြီးအနေနဲ့ဆိုရင်လည်းပြောစရာမလိုဘူးကျမကြီးကောင်းတယ်ဆိုတဲ့အခြေအနေပေါ်မှာရက်တည်နေတယ်ကျမကြီးကောင်းတယ်အဖြစ်အုံတော့အနေငယ်အနေပါတာဖြစ်ပါလိမ့်မယ်အဲ့တော့ဒီတစ်ပတ်တာမှာတောက်ကြသားသမီးပုံကူများကလည်းဟုတ်လားကိုယ့်ကံကြမ္မာအခြေအနေရာတပတ်တာအတွင်းမှာကံကောင်းတဲ့အခြေအနေတွေနဲ့ဖြတ်တန်းပျော်ရွှင်ရမှာဖြစ်ပါတယ်အဲ့တော့မိမိလှုပ်ရှားရှိတာကိုဆက်လက်ပြီးတော့ကြိုးစားပြီးတော့လှုပ်ကင်သွားရင်ကိုလှုပ်ရသလောက်နော်ပင်ပန်းခံသလောက်အကျိုးမြတ်တွေပြန်ဖြစ်မယ်ဆိုတော့တပတ်တာကံကောင်းနေတယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာကောင်းကျိုးချမ်းသာတွေရရှိစေမယ်ကံကောင်းလက်ရှိကဏ္ဍကတက်ကဏ္ဍဖြစ်ပြီးကောင်းကျိုးချမ်းသာတွေရရှိစေမယ်အယောင်ကတော့အညူယောင်ဖြစ်ပါတယ်ဒါကတော့တောက်ကြသားသမီးများကိုလမ်းညွှန်ပေးခဲ့တာပါ